င်တူရှင်သောသောပြေလဲလဲမြောင်တမေဖုံပွေပွေအဝေးကမြင်လေးရွာကိုရေးရေးနေညူချမ်းစီစာတွေ့သဘာဝညင်းလေးကလေးညင်းညံ့ညံ့ဆိုကတွေ့အလားပကြီးကားစေရေချယ်ရီနေဒီတို့ရွာလေးယမင်းပြူတသိန်းတွေရင်းသိခလာပြေပန်းကြမွေးတွေကံတွေပြည့်လျံဖွေးအလူရဲ့ခုကဲ့ပန်းနေစိတ်ရွှင်ကြည်ဒီစေနောက်ပြောင်လောင်မြတာတွေဟာတိုက်လို့နေမြတ်တဲ့တို့တွေပျော်ရွှင်ပါသည်ဘလွေတို့လေးယူတီကာလာသာတိုက်ကြရဟန်ရေဘာတော့ကြီးညီစစ်ကိုသာတော့ညီလာသေးလားယင်အိုးတော်သားမကြီးဘယ်ရလားကျုပ်ဆက်ရမှာအဲ့ဒါညီးလင်လေးသိလားဒီလူကြီးနဲ့ကျုပ်ကမဆပါနဲ့ဆိုတော့ဘယ်နှခါပြောရတဲလေးကောင်မငါလုံးလိုက်ရကောင်မကျွမ်းမိတူသွားပြီထင်တယ်ဟောခေါ်မကြည်သားမြခင်အိုးဘာလုံးလဲကိုချစ်စာကြီးလဲပေါ်မှာလူသိန်းတယောက်ပါလာပါလားအိုးကိုနဲ့ဘာဆိုင်လို့လဲအေးသူ့ကသူပါလာတာကဲကျုပ်တော့ဖျားတင်မို့ကြားပန်းသွားခုလိုက်အောင်မယ်ဟဲ့မြခင်ဒါကဆန္ဒသိမ့်မသွားနဲ့နော်ရင်းညစ်တွေနဲ့ချောနေတယ်အမလေးနောက်ခရီးချသွားပြီလာကြပါအောင်တော့လာကြပါအောင်ဟောဆရာလေးဘာလို့လဲဟိုမှာရေကန်ဘက်ကအော်တန်ကြတယ်ဘာဖြစ်လို့လဲမသိသွားကြည့်အောင်ဟုတ်လားကဲလာမြန်သွားကြအောင်လာကြပါအောင်တော့ကဲကြပါအောင်ဟဲ့ထွေးလားဘာဖြစ်တာလဲဟိုမှာညခင်ရေထဲကျသွားလို့လုပ်ကြပါအောင်ဟောဟိုမှာပေါ်လာပြန်ပြီဟောဟိုမှာဆရာလေးလက်ထက်မှာမြခင်ပါလာပြီလာတို့ဝိုင်းပြီးဆွဲတင်ရအောင်ဟုတ်ကဲ့ကိုချစ်စာသူ့ကိုကုန်းပေါ်မှာမှောက်ထားလိုက်ဗျာရေအောင်လုပ်အောင်မယ်ဟုတ်ကဲ့အော်ကဲကိုမင်းကလေးကသူ့ခြေတော့ကိုမြောက်ချီလုပ်ပေးလေဟုတ်ကဲ့ဟုတ်ပြီသတိရလာပြီကဲကိုချစ်စာသူ့လှဲပေါ်တင်ပြီးတွေ့ရင်သွားပို့ကြအောင်တော့ကြာအဆုပ်ကိုအေးမိသွားအောင်မယ်ဗျာရော့ကျွန်တော်ကိုကြီးခြုံထားပြလိုက်နော်ဟုတ်ကဲ့ဆရာလေးဟုတ်ကဲ့ဘာတွေများလုံးနေတာတော့မြဟာကိုရင်သာမျိုးလာရထိုင်းရင်သွေးသာအောင်ကျုပ်လည်းအားရှိတာနဲ့နီးလေးဖြာနေတာပါကျုပ်လည်းတိုင်ပင်စရာလေးရှိတာနဲ့လာခဲ့တာပါအခြားတော့မဟုတ်ပါဘူးကျုပ်တို့ကျောင်းကြီးရွာကိုကြားမရေးဌာနကဆေးပေးကန်းဖွင့်မှုကြားမရေးမှုဆရာလေးတယောက်ရောက်နေတယ်မဟုတ်လားဟုတ်တယ်လေဒီဆရာလေးကတော့အတော့ကိုတော်တဲ့ဆရာလေးပါဗျာရောက်မဆိုင်ဆိုလို့ကျွန်တော်သမီးလေးရင်နေတာကတော့သူကယ်ဆယ်ရဲတယ်မဟုတ်လားနုကိုရင်သာပြုလာတဲ့ကိစ္စဆိုပါဦးအဲ့ဒါပေါ့ဗျာခုဆေးပေးကန်းကဘုန်းကြီးကျောင်းကဇေယျမှာခရဖွင့်ထားရတယ်ဆိုတော့ဆရာလေးအားနာစရာပဲပြီးတော့ကျုပ်တို့တွေစူပေါင်းတိုင်ပင်ပြီးဆေးပေးကန်းဆောက်ကြရင်ကောင်းမယ်ထင်တယ်အိမ်ကအကောင်ချစ်လာကိုလည်းကူပေါ်လာမဲ့ရအောင်ဆရာလေးနဲ့တွဲပြီးအလုံးလုံးခိုင်းထားရတယ်မြတ်ခင်ရေမြတ်ခင်ဟဲ့ချွေးလာပါလားလူမလေးမိဖို့တော့မရှိတယ်သွားဟဲ့မြတ်ခင်ဘာတွေများတွေးငေးနေတာလဲသမင်းအိုးကြီးလည်းပြဲတော့မယ်။အိုးကောင်မကလည်းတောက်တိတောက်တဲ့။ညီကလေလာရင်အမြဲတမ်းပြက်ချော်နဲ့။ကဲဆိုသားဘာကိစ္စ။ကိစ္စကတော့ညီကိုမေးကျင်စရာလေးတစ်ခုရှိလို့ဆိုပါတော့အေး။ဆိုသားမအောင်။ဟိုညီရေနေတဲ့နေတုန်းကဆရာလေးကိုဝင်းအောင်ညီကိုရေထဲကပွေ့ယူလာတော့ညီပဲလို့နေလေလို့အဲ့ဒါ။အိုးငါရှက်ကြရီလာမပြောစမ်းနဲ့သွားစမ်း။ကျုပ်ဘာမှမသိဘူး။သူ့မျက်နှာဖြူသလားမဲသလားတောင်မသိဘူး။ဖြူဖြူချောချောလေးသိလား။အဲ့ဒါညီတို့ခုသာကြည်သားကောင်မပြောလေကဲလေပဲကဲတလောက်တောင်ဖြစ်လာတာကဲဟဲနားတယ်ဖေရလေးရေကျမသားလေးဖျားနေတာ3 ရက်ရှိပါပြီဆေးကုပေးပါရှင်
ကျွတ်တောင်မင်းကနတ်စရာဥထေဝါသွားပြတော့နတ်ဖန်းစားတယ်ဆိုလို့အမျိုးမျိုးပါတာလဲမရပါဘူးရှင်ကျေးဇူးမငါးချက်ကုန်းနာတာအဖတ်တယ်မှာလေကိုပြပါဆရာလေးရဲ့နော်ကျေးဇူးမမေ့ပါဘူးရှင်ကဲကလေးကိုဒီကိုခေါ်ခဲ့ပါအောင်လေကြည့်ရအောင်ဟုတ်ကဲ့အိုးကလေးကတိုက်ဖွက်ဖြစ်နေတာပဲစောစောကလာပြအောင်ပေါ့ဗျာစောစောကလည်းဒီလိုမှမသိလို့နတ်ဆရာကိုသွားပြမိတာပါဆရာကဲရှိပါသေးတော့လေနောင်ကိုဘာပဲဖြစ်ဖြစ်ကျွန်တော်တို့စီကိုလာပါဟုတ်ကဲ့ကျွန်တော်တို့ကျမ်းမာရေးဌာနဟာလှုပ်သားပြည်သူတွေရဲ့ကျမ်းမာရေးနဲ့ယောဂကြိုတင်ကာကွယ်ရေးအတွက်စောင့်ရှောက်ဖို့ပဲဖြစ်ပါတယ်ဟုတ်ကဲ့ဒီတော့နောက်ကိုနတ်တို့စုံတို့တစေတို့ဆိုတဲ့အယူဆဆွဲလန်းတွေကိုဖျောက်ဖျက်ပြီးကျမ်းမာရေးဌာနကပုံကိုယ်တွေနဲ့တိုင်ပင်တာအကောင်းဆုံးပဲလို့ကျွန်တော်အကြံပေးပြရတယ်ဟုတ်ကဲ့စိတ်လည်းသိပ်ပူနေပါနဲ့လေကလေးကိုစီးထိုးအောင်နော်ဟုတ်ကဲ့ဝင်သားလိုက်တာဆရာလေးဘယ်နဲ့လဲမမြတ်ခင်အပေါ်လမ်းပါပဲတယောက်တည်းရေကဆင်းလာလားရှင်ဩကျွန်တော်ကိုမှတ်မိတော့ဦးထင်တယ်ကျွန်တော်နာမည်ကဝင်းအောင်ပါဒီရွာကိုလွန်ခဲ့တဲ့တစ်ပတ်လောက်ကမှရောက်လာတဲ့ကျမ်းမာရေးမှုလေဟိုမြတ်ခင်ရင်းနေတုန်းကဟုတ်ပါတယ်အဲ့ဒီတုန်းကမမြတ်ခင်ကိုစပြီးပြီးခဲ့တာပေါ့ဆရာမြတ်ခင်ကိုစိတ်မဆိုးပါနဲ့နော်အဲ့ဒီတုန်းကသတိမရတစ်ချက်ဖြစ်နေလို့ဆရာကိုမမှတ်မိကြတာမြတ်ခင်တောင်းပန်ပါတယ်ဆရာကိစ္စမရှိပါဘူးလေအခုတယောက်နဲ့တယောက်သိကြပြီပဲကဲဒီလိုဆိုရင်ဆရာကိုမြတ်ခင်ပြုစုရစီဆရာဘလို့မနေ့ကညနေမြတ်ခင်တို့အိမ်ကိုထမင်းစားကြွပါလို့နော်ဆရာဒုက္ခမရှာပါနဲ့ဗျာဒုက္ခရှာတယ်လို့ပဲဟုတ်မလဲဆရာသက်သခင်ကျေးဇူးရှင်တယောက်ကိုဒီလောက်ကလေးပြုစုရတာကျေနပ်ဆရာမဟုတ်သေးပါဘူးရှင်ကဲပါလေနေ့ကညနေဆက်လာတော့ဆရာမြတ်ခင်ချက်ပြုတ်ထားလိုက်မယ်မြတ်ခင်သွားတော့မယ်ဆရာမမြတ်ခင်ရဲ့ညနေစီလာရင်တွင်ရခဆင်းကညာရမင်းရဲ့တွင်ရှုသူငယ်သူ့အတွင်ကလေးမပြုတ်မပြင်းအလှကျက်တရည်တင်ချစ်စရာငကိုရင်ဆုံးတွေ့ရလူအသေးဘဝမှာဖြင့်ဆွဲလေပြီးထင်အပြုံးရှင်ကမုန်းတဲ့စဉ်ခုဆွချင်မရဲ့ဆန္ဒစိတ်မှာပင်ချစ်တဲ့စိတ်များတာမနိုင်မှုရွှေဘဝတမှုဆွေကြောညာခင်မေတ္တာထုံနှောင်ရင်ချစ်တရားလွန်ကဲကိုယ်သေးကမရွှင်မွေးပြန်ကျူတော့ဒေါ်စရေဘူလာပင်ခင်တွင်မိသူမှာပင်လမ်းဆွချင်းညပါလေးလာခင်တို့စရာလေးလည်းမရိုးတော့ဘူးဟဲ့ဧကနာသူယောင်မနဲ့တွေ့လာပြီရှင်ဟုတ်လားဗျာကိုချစ်စားကလည်းပေါက်ချစ်စားပြောရောတကယ်ပါဆရာလေးအကြောင်းကိုချစ်စားတို့ကတည်နှင်းကြည့်ရတယ်ဗျဒီလူတော်အပြတ်ကြတဲ့လူပဲကဲလားမမြတ်ခင်တို့ရဲ့ဒီနေ့ညနေထမင်းစားဖိတ်ထားတယ်သွားစားကြအောင်ဆရာလေးကိုစေတနာရှိလို့ဖိတ်တယ်ကျွန်တော်လည်းလူဘယ်ကောင်းမှာမလဲဗျတော်တော်ကြာအနှောင့်အယှက်ဖြစ်နေပါဦးမယ်ဗျာကဲဗျာခင်ဗျမလိုက်ချင်ပြီကျွန်တော်သွားတော့မယ်ကြွပါဗျာကြွပါအမေမြတ်ခင်အိမ်ကမှထမင်းပွဲတွေတခန်းတနာပြင်လို့ပါလားဘသူများကျွေးမလို့ပါလေဟုတ်တယ်ကိုသားတော်ရန်ကုန်ကရောက်လာတဲ့ကျမ်းမာရေးမှုဆရာကိုဝင်းအောင်ကိုညနေစာထမင်းစားဖို့ဖိတ်ထားလို့ထမင်းပွဲပြင်းနေတာဒီလိုလားဟုတ်တယ်ညနာကြီးကဟင်းဘတ်ပါဆိုတာလို့ကျုပ်ကများတော့မြတ်ခင်ကထမင်းသားဖိတ်ကျွေးဖို့နေသားလားစကားလေးတောင်ချူသားလားပြောပေါ်မရဘူးစိတ်ငားလိုက်တာမြတ်ခင်ရဟုတ်ညနာကြီးကဟင်းဘတ်ပါတာမဟုတ်ဘူးရှင်ကိုကျေးဇူးရှင်မို့ပြုစုတာသိရဟော
ပြောရင်ဆိုရင်ဆရာတောင်ရောက်လာပြီဒါဆရာလားဩဦးကြီးတယောက်လည်းမမြင်ပါလားမမြတ်ခင်အဖေတလင်းထဲမှာစဘာနေနေတယ်ဆရာဆရာတခါတည်းထမင်းဝင်စားပါလားဆရာနေပါစေဦးလေဦးကြီးလာမှပဲစားကြတာပေါ့အဖေကမိုးချုံမှပြန်လာမှာဆရာသာစားပါဆရာရဲ့ကဲဒါဖြင့်လည်းမမြတ်ခင်မှာတခါတည်းဝင်စားနော်ဒီကမိတ်ဆွေတွေတခါတော့ဝင်စားပါလားဗျာသုံးဆောင်ပါဗျာသုံးဆောင်ပါကျုပ်ကိုတရာလို့ကြွေးတာမှမဟုတ်ပဲကိုလူကိုတရာလို့ကြွေးတဲ့ဟာပဲစားပါကျုပ်လည်းပြန်လိုက်ပါဦးမယ်ဒီလူကဘယ်လိုလူလဲမမြတ်ခင်ဘယ်လိုလူရမလဲဆရာမိဘကပတ်စံရှိတယ်ဆိုပြီးမိန်းကလေးတွေကိုလိုက်ဖြက်စီးနေတဲ့ဥဆိုင်ရရဲ့သားတုံးဆိုတဲ့လူပေါ့ဒီလူလားကဲဒီကိစ္စတွေမေ့ထားလိုက်ပါလေမမြတ်ခင်နဲ့ကျွန်တော်နဲ့အတူတခါထမင်းဝင်စားနော်ဟုတ်လားဟုတ်ကဲ့ဆရာဒီခွေးကောင်ကဒီနေ့ကဒီရွာရောက်တာလူလူငယ်လို့ငါပုတ်ခတ်သုံးပုတ်ခတ်နဲ့ဒီဝအကြောင်းတော့သိကြရောပေါ့ကွာဟယ်လိုဦးဒီဝဘသူများဒေါဘနေတာလဲဗျဘသူလူရှိရမလဲဒါတော့ဟိုကျမ်းမာရင်မှုဆိုတဲ့အကောင်ပေါ့ကွာခုငါစားပေါက်တွေပိတ်ကုန်ပြီဒါလွဲပါလေဗျစားပေါက်ပိတ်ရင်ဘာလုပ်မလဲဒီကမှမနေရအောင်လှုပ်လိုက်ရုံပေါ့ဗျနင်းပြောတာကတော့လွယ်တယ်သူ့ကိုဘယ်လိုမနေရအောင်လုပ်အချိန်နဲ့အခါနဲ့နေရာနဲ့ဆိုတာလူသေးတယ်ကွာဒီမှာဦးတွေကကြုတ်ပြောမယ်နားတော့ဒီကောင်ဒီနေ့ညမြတ်ခင်တို့အိမ်မှာထမင်းစားတယ်ဗျဆိုသမ်းပါမြတ်ခင်နဲ့လည်းစကားကောင်းနေလိုက်တာမိုးချုပ်တဲ့ဒီမပြန်သေးဘူးညင်းနဲ့မှပြန်မဲ့ပုံပဲဒီတော့ခမရတဲ့ဖိုးလာကြီးကိုခေါ်ဒီကောင်အပြန်မှာလမ်းကနေပြီးတော့မှတ်လောက်သားလောက်အောင်ဆုံးမခိုင်းလိုက်ပေါ့ဗျအေးမင်းညံကောင်းတယ်ဟဲ့ဖိုးလာလောင်းဟဲ့ဟုတ်ပါဆရာလာပြီဒီမှာဖိုးလာမင်းဟိုကျမ်းမာရေးမှုဆိုတဲ့ကောင်သိပါဆရာဘာဖြစ်လို့လဲငါဖြစ်ရမလဲကွာဒီကောင်ကြောင့်အခုငါတို့စားပေါက်တွေပိတ်ကုန်ပြီလေဟုတ်တယ်ဆရာဒီတော့ဒီကောင်အခုမြတ်ခင်တို့အိမ်မှာရှိတယ်သူအပြန်ဝင်လာချောင်းပြီးမင်းမှတ်လောက်သားလောက်လှုပ်စမ်းကွာဒီကိစ္စလားဆရာဖိုးလာတာဝန်ထားလိုက်စမ်းပါဆရာရဲ့ကဲအခုမြန်သွားပြီးတော့ကြလွတ်သွားအောင်ပဲကွာဟုတ်ကဲ့ဆရာခွေးကောင်တော့လာပြီတီးထည့်လိုက်ပါပဲဒီလောက်လူတွေရဲ့လှုပ်တယ်ကွာကဲကွာဆရာဒီနေ့တော်တော်သက်သာရလားဟုတ်ကဲ့မမြတ်ခင်တို့ပြုစုကောင်းလို့တော်တော်ကြီးသက်သာသွားပါပြီဆရာကိုပြုစုတဲ့အထက်မှာကျွန်တော်လည်းပါပါတယ်ဆရာရဲ့ဆရာကျွန်တော်ကြတော့ကျေးဇူးတင်မှာဆိုလို့ချမ်းထားခဲ့ဟုတ်လားမဟုတ်ပါဘူးဗျာအားလုံးအတူတူပဲပေါ့ဟုတ်လားဒါနဲ့ဆရာဘာလဲဗျဟိုနတ်ဆရာဦးတေဝါနဲ့သူ့တပည့်ကိုလည်းချောင်းမြောင်းလှုပ်ကြံမှုနဲ့နတ်တလင်းရဲကလာဆိုးတော့ကြီးဗျအေးလေဗျာဒီလူတွေကလည်းဘာဖြစ်လို့များကျွန်တော်လှုပ်ကြံနေရလဲမသိပါဘူးဒါကတော့ဆရာရဲ့သူတို့စားပေါက်ပိတ်တယ်ဆိုပြီးလှုပ်ကြံတာဖြစ်မှာပေါ့ကဲဆရာကျွန်တော်လည်းတလင်းနဲ့ခဏဆင်းလိုက်ဝင်တော့ဟုတ်ကဲ့မမြတ်ခင်လည်းကျွန်တော်ကိုလာပြီးပြုစုနေရတာနဲ့အင်္ဂါလုပ်သူလိဟင်းကုန်တော့မထင်နဲ့မလိဟင်းပါဘူးဆရာအလုပ်တွေပြီးမှဒီကိုလာခဲ့တာပါပြီးတော့အခုလိုကိုကျေးဇူးရှင်တယောက်ကိုပြုစုနေရတာမြတ်ခင်ဖို့ကျေနပ်ဆရာပါဆရာရဲ့မမြတ်ခင်ရှင်ဒီလိုဆိုရင်ကျွန်တော်မမြတ်ခင်တစ်သက်လုံးပြုစုသွားပါလားယင်ဆရာလေးကိုချစ်သူအမှုတို့ရဲ့ချစ်စရာစကားအလှပတွေကိုကွယ်နိုင်ရှင်ပြရန်များဝဟာရရှာပါလာပါလေဒီပြီးနှွဲ့ရင်မတုံးနဲ့ဝေပကြီးဆေးမင်မုံချဲပြုံးနှမလာလေချစ်စရာပူပါလေကျင်နာမြတ်တာတရားကိုတပါအပေါ်ဝဲထောင်းမိတဲ့မိမာသာကွယ်နောင်ဝဲမြတ်တာဒီတရားခေါင်းမဆိုလာတယ်အပြစ်မမြင်သေးကြောင်း
bin chi we ga pyauk si do ma phau ma twi mi po ma kwe tha de mitta tissa li ga ma pye jin na mu sa pon kwa kin mi yu ya ga tha na mya jin lu de ba ye nyu nyin ma bin so la thế bà lúc nào lẽ? Ồ, chị ra, lăn lại ra, xem con, mẹ phiền lăn vào rồi. Sao phải lăn đây à? Là mẹ kể, yo, sẽ về bán được phải ăn được nhiều lại đấy. Ồ, xem嘞, mẹ kể nè, mẹ kể nó khó lấy pi ở bộ hào. Ồ ya, đi lúc đó mà khó bảo, nhà đi lúc đó khó mà nó hả? Bây giờ đi lúc là xem nem khó ra mà nè, nam mấy xí ra về, cô ấy ông lúc khó lấy pi ra. Cô ấy ông lúc khó chứ mà. Cô lúc khó mày nó. Cái bố xí bia, cái bố xí. Đã nè xí à? Từ cái cụ biểu rồi. Chồng luôn à, cô nhớ kêu mà chia lại. Mà lấy bia, đi à mẹ lu à. Yo ai cho là con ông cái mu chim mẹ khi mẹ lu à, vay lấy này mà là. Đi à mi đâu phía ra mà. Bây giờ cô lúc nhiều gì ta thì cô dùng à mà này là gì? Thôi mà chị đó. Đi về vang lý thì hà, phiêu ra mà là, phiêu ra tết sa dia tết cổ sau này, bây giờ tu năng à, tên piam yang lý này mũi đấy, ở đây hà miết ta tết hà sửa tết cổ sau này lý, cô ấy tết sa miết ta tết hà lệ, đi về vang lý thì đủ về láp bát tăng gì mà đấy, đủ biểu hiện gì nó. Tu à rồi cô. Cái biểu ra ba, mà yêu như họ đi về vang lý thì phải am mà đủ bị tết sa sửa giàu nó. Phiếu quyền gì đi? Về lẽ bia, chú cả khán giả gì cái sao cái gì đủ là ra? Là đi à? Một thay thay đi. Thế bây giờ sao một cái sao? Khán giả thay mình luôn. Là cái bộ lúc đi bà bia. Số là cái sao quên lên mà bộ. Chú đó đi thêm mà bảo phiếu. Số là gì ác luôn về phim lên. Chú đó là cô thu cô tha số luôn. Đã rồi bảo mình lúc chơi nhau mà bộ. Đi cái sao ta thay lại sao mà bia? Chú khu là ra rồi. Ta yi tami yi kisa so ba ro chuk ta za ro nga khmya tami ko to ba bi le chuk da law so thabo pa ba bi ai naw yi kisa so la tu ro jin le thabo ja ko aye jiတယ်မဟုတ်လားဒါပေါ့လုံမကလေးကိုတီးခေါက်ကြည့်ပြစေလို့ဒီကိစ္စအောင်မြင်ရင်တော့ခမရစီကြုတ်ချီးထားတဲ့ငွေတွေအားလုံးလျှော်ပစ်ပါမယ်ဗျာဟုတ်လားကဲကြုတ်သွားအောင်မယ်ခင်တို့ထွေးလာတော့ပါလားဘယ်ကပြန်လာကြတာတော့ကျွတ်တို့နော်တလင်းစရာပြန်လာတာတော့ရက်စောလဲနမ်းလိုက်တာဒီဘက်ကမြတ်ခင်ကကိုယ်တော်မသိအောင်စောနေလိုက်ကဒီဘက်များလက်စမ်းမအောင်စောစောကသိကိုသာတော့လဲလဲလိုက်ဖို့မှာဘောလို့ခုတော့ကြည့်ပါအောင်ချွေးတွေကိုရွှဲလို့လမ်းဖယ်ပါကျွတ်တို့သွားပြရတယ်မဖယ်ဘူးမဖယ်နိုင်ဘူးမြတ်ခင်နဲ့ကျုံနဲ့လူကြီးချင်းပြောပြီးပြီဒီတော့မြတ်ခင်ကိုကျုပ်ကလေမလွတ်ဘူးကဲဟဲမြတ်ခင်ပြေးမြန်ပြေးအဖေဟဲ့ဘာဖြစ်လာတာလုံမလေးရဲ့အရေးကြီးနဲ့ကိုသာရင်းရဲ့ပေါ့ဈေးအပြန်မှာမြတ်ခင်ကိုအတင်းဆွဲ
တွေ့လာတော့ပါလို့လွတ်လာခဲ့တာကဲခေါ်အားပါလားမင်းတို့ကငွေရှင်ပြည့်ရှင်နေဆိုပြီးစော်ကားမော်ကားလူတိုင်းခံနေရယူလားကျွေးပြီးတောင်းကောင်းပြီးပါပေါ့အဖေမလုံးတဲ့အဖေသူတို့ကငွေရှိတဲ့လူဆိုတော့သူတို့ကအနေရပါပါအဖေရဲ့မလုပ်ပါနဲ့အဖေရဲ့မလုပ်ပါနဲ့အိုးအဲ့ဒီခေတ်ကကြာဆုံးခဲ့ပါပြီလူမလေးရဲ့ခုဟာဖြစ်ဖြစ်စနစ်တွေကပြီလားဒါပေမဲ့သူ့ဖေကိုရင်စားရအောင်လို့သုံးမခံရအောင်မယ်ကဲအဖေသွားမယ်ဆရာလေးကျွန်တော်သားကိုကယ်ပါဦးဆရာလေးရဲ့ကိုသားတော့ဘယ်လိုဖြစ်လို့လဲဦးကြီးရဲ့ပြောပါဦးဘသူ့ဂရင်မော်တင်ထားလိုက်ပါပြောမပြောချင်တာပေါ့ဆရာလေးရဲ့အရက်တင်မူပြီးကောက်ရိုးပုံနဲ့တွားအိတ်တာပိုးတီလို့ပါဒီကောင်တော်တော်ဒုက္ခပေးတဲ့အကောင်ပါဟိုမွေးရပါမွေးလဲမူကြီးပါဆရာရဲ့လက်ကဝက်လောက်ရှိတယ်လုပ်ပါဦးဆရာရဲ့ကုပေးပါဦးကဲပါလေစေးအေးထားဦးကြီးကျွန်တော်ဆေးထိုးပေးပါမယ်တော်ကြာတက်တာတော့မှာပါကဲသူ့ဆေးထိုးအောင်ရေပေးဟောတတိယလာပြီကိုချစ်စားခင်ဗျာဟိုရေခက်ကြမှာဟုတ်ကဲ့ဆရာဟုတ်ကဲ့ဝန်သားလိုက်တာဆရာရဲ့ဆရာကျေးဇူးကြီးပါပြီအရင်ကဆရာလေးတို့ကိုထင်သေးခဲ့မိကြတယ်တောင်းပန်ပါဆရာရဲ့ဒါကြောင့်ခုဆရာတို့စေပေးကဆောက်ဖို့ကိစ္စမှာကျုပ်လူငွေတရားပါဝင်ရသည်ဟုတ်ကဲ့ဦးကြီးကျေးဇူးတင်ပါတယ်တကယ်တော့ကျွန်တော်တို့ကျမ်းမာရေးဌာနဟာလှုပ်သားပြည်သူတရက်လုံးရဲ့အသက်အန္တရာယ်ကိုတတိယအဖြစ်ကာကွယ်စောင့်ရှောက်နေတယ်ဆိုတာဦးကြီးတို့သိထားရမယ်ဝမ်းသာလာပါဗျာသာဓုဗျာသာဓုဆရာလေးကလည်းရှာလိုက်ရတာဗျာလက်ဆက်သက်တော့မြခင်တို့ကြီးရောက်နေတာကိုရော့ဟောတယ်မှာဆရာလေးနာမည်နဲ့တန်ကျိုးစာလာဟုတ်ဘယ်ရစားပါလိကပေးစမ်းမအောင်မိမိတော်တော်နေမကောင်းဆိုပါလားအခုမေဆရာတန်ကျိုးစာဟလာကိုဟုတ်တယ်မြလေဟုတ်တယ်အဲ့ဒါအခုခုချက်ချင်းလိုက်သွားလိမ့်မယ်ထင်တယ်အခုဒီကိုပြန်လာမယ်မလားဩပြန်လာမှာပေါ့မြလေးရဲ့ကြည့်စမ်းမြလေးငုံနေတယ်ဟာလားမသိပါမြလေးရဲ့မလွဲတာလို့ခွဲခွာသွားမှာပါအကိုလည်းဘယ်သွားခြင်းမှမလဲနော်ကဲတိတ်အကိုမေနေကောင်းကောင်းချင်းအခုပြန်လာခဲ့မယ်နော်အခုသွားမယ်နော်မြလေးဟုတ်ကဲ့ရောက်လာပါရောလားမိနေမကောင်းဆိုအခုတော့ကျမ်းမှာယူရလားမျိုးရဲ့အရင်မကြည့်ရဘာလို့မှားတာလဲဗျာကျွန်တော်လူနာတွေတိုင်းထားခဲ့ရတယ်ဖြည်းဖြည်းပေါ့သားရဲ့ဒါအမောပန်းဖြေပါအောင်ကွယ်ကဲပါလေစူစမ်းမအောင်ဘာအရေးကြီးလို့လဲအရေးကြီးဆိုဒီလိုကွယ်တော်မစင်လန်းကဥတီအောင်ဒေါ်မမခင်တို့ကိုသားသိရမဟုတ်လားသိသားပဲမျိုးရဲ့သူတို့သမီးနီနီအေးနဲ့သားကိုနေရာချထားဖို့ကိစ္စပဲသားတော့နီနီကိုရတာထီပေါက်တာတဲ့အတူတူပဲဟဲ့မမေးရလေဗျာမပြောမဆိုပဲအခုလိုရမ်းစီမံတာမကောင်းတယ်မျိုးမလေးမင်းကများမူးနေရသေးလားကောင်းကြီးကစီစံညံ့ကစီဆိုတာကြာနေပြီမဟုတ်ဘူးမမေမြစ်တာမပါတဲ့အိမ်တော်ကြီးကဘယ်မှာတာယာမှလဲမမေရဲ့ဒါတွေငါနားမလဲဦးလူကြီးကကောင်းတယ်ထင်လို့စီမံထားတာဘာမှစောတကတက်မနေနဲ့မင်းသွားခကြီးလည်းပန်းလာတယ်နားကြည့်ကံကြမ္မာပွေဒီအရေးရဲ့ကြောင့်ဆွေးမှုဖြင့်ကြုံလာရတယ်ချစ်ဦးသူစီယောဂယံယောဂမန်အခါကတန်တာမိပါတယ်တော့စပယ်ပြူအလှရဲ့မနှောတကယ်ချူလှတယ်မေတ္တာတရားရဲ့ဘယ်ခါမှမပြောက်ပြည့်နိုင်ပါ रे ချစ်သူသက်ထားရဲ့
ကိုအဖြစ်မြင်စမ်းလေကွယ်တနေ့ဝေးသူရဲ့နေ့ရက်ဆက်ဖြစ်လွန်ရှာရုံနဲ့အပြစ်တော့မတင်နဲ့ကွယ်ဖြစ်ပုံတွေစမ်းကြတော့စပယ်ချောနှမပြူမေဒါဘယ်လိုလုပ်တာလဲမေမေရဲ့ဟဲ့ဘာလဲသားရဲ့အလားကဘာမလဲမေမေဒီသတင်းစာထဲမှာကျွန်တော်နဲ့နီနီရဲ့စစ်ဆက်ကြောင်းလမ်းခြင်းသတင်းပါလာတယ်ကျွန်တော်သဘောမတူဘူးမေမေကျွန်တော်ဘယ်နည်းမှမယူနိုင်ဘူးအမေမင်းကငါ့ကိုများဘယ်တော့မှလွန်ဆန်လို့လဲဟင်မိဘကသားသမီးကောင်းစားစေချင်လို့စီမံတာဟုတ်တော့ဟုတ်ပါတယ်မေမေရဲ့ဒါပေမဲ့ခုကိစ္စမှမဖြစ်နိုင်လို့ပါကျွန်တော်မှလေချစ်သူရှိနေတယ်မေမေဟာမင်းမချစ်သူရှိဟုတ်လားဟုတ်တယ်မေမေမင်းကလေဘုသူသမီးလေဘယ်လိုစားရလဲဟင်ကျွန်တော်ချစ်သူဟာသဘောမနှောဖြူရဲ့တိုးသူလေးပါမေမေရဲ့မလေးဒါမျိုးနဲ့သဘောမတူနိုင်ဘူးဟဲ့ငွေမရှိဂုံမရှိဟင်ဂုံဆိုတာဘာလဲမေမေကျွန်တော်နားလဲတာကတော့ဂုံဆိုတာယူသားမှုပါအခုမေမေတို့စီမံတဲ့ကိစ္စကပကာသနာချင်းဖရယ်ပြီးလူအယောင်းဝယ်လုပ်တဲ့သဘောမျိုးကျွန်တော်လက်မခံနိုင်ဘူးမေမေကျွန်တော်ကြောခဲ့ပါလေကျွန်တော်ခွင့်လွတ်ပါမေမေရဲ့ကျွန်တော်သွားမယ်မေမေကျွန်တော်သွားမယ်ဟဲ့ပါလူလေးနေအောင်လေပါဟဲ့ဘာလဲဟဲ့ထွေးလိုက်ညီကလေလာလိုက်ရင်အလန့်တကြားယူကဲဘာလဲစူစမ်းဒီသတင်းစာကိုကြည့်စမ်းဟိုေးရှုပ်ရှုပ်ရှက်ရှက်ကဲပါအေးဖတ်ကြည့်စမ်းပါကဲပေးပါကွယ်လွန်သူဦးစိုးအောင်နဲ့ဒေါ်တန်းတို့ဤသားလက်ထောက်ကျမ်းမာရေးမှုမောင်ဝင်းအောင်နဲ့ဦးတင်အောင်ဒေါ်မမခင်တို့ဤသမီးနီနီအေးဟင်ရဆက်လိုက်တာကိုရဲ့ရဆက်လိုက်တာဘယ်တော့မှသစ္စာမပေါ့ဘူးဆိုကူတော့သစ္စာပြက်ပြီပေါ့သစ္စာပြက်ပြီပေါ့ပါမြတ်ခင်စိမ့်နဲ့မိကလေးသူကျင်မကိုကျင်ပေါ့ရဲ့ဒါတွေတွေးပြီးဆွေးနေလို့ကိုပဲဒုက္ခရောက်မှာဟုတ်လားစိတ်ထောင်းတော့ကိုကြည်နေပါဦးမယ်စိတ်ပါ၏သူစိတ်ပြီမဲ့ငါမစိမ့်နိုင်ပါဘူးအေးသေခြင်းလေသေပါစီတော့ကဲငါလည်းပြန်လိုက်ဦးမယ်သွားမယ်နော်ဟဲ့လူမလေးခဏလာပါဦးကွယ်ဟုတ်ကဲ့အဖေသမီးဘာဖြစ်လို့မြေဘာမှမဖြစ်ပါဘူးဖေမီးခိုးလို့ပါကဲထိုင်စမ်းပါဦးသမီးအဖေတခုသမီးတခုဆိုတော့မပြောမပြီးမတီးမမီဆိုလို့အဖေပြောအောင်မယ်ဟုတ်ကဲ့အဖေမောင်သားတို့နဲ့လူမကလေးကိုအဖေတို့လူကြီးချင်းနားဖောက်ခဲ့ပြီဟင်အဖေဘယ်လိုလုပ်လိုက်တာလဲဘယ်လိုလုပ်လိုက်တာလဲအဖေရဲ့မိမသားမသမီးရဲ့အဖေမျက်နှာကိုအိုးမန်းတုတ်ချင်ပါလေကွယ်ကိုချစ်စာညာအော်ကိုသားတို့ရဲ့နေကောင်းတယ်နော်ဟုတ်ကဲ့ဆရာလေးနေကောင်းပါလေအခုကျွန်တော်တို့ရရွာတန်းရှိလုံအားပေးနေကြတာလေအော်ကောင်းတယ်ဗျာကောင်းတယ်အော်ဒါနဲ့ဆရာလေးသမီးကဘာမှမလာဘူးလားဟင်ကျွန်တော်တို့သတင်းစာထဲမှာစစ်သက်ကြောင်းလမ်းချင်းဆိုတာဖတ်လိုက်ရတယ်ဆရာလေးရဲ့အော်ဒီကိစ္စလားဒီကိစ္စကိုကျွန်တော်သဘောမတူလို့ဖျက်သိမ်းပြီးဒီကိုပြန်လာခဲ့တာဗျဟောဗျာဘာဖြစ်လို့လဲကိုချစ်စာရဲ့အော်ညလေးပါလားညလေးနေကောင်းတယ်နော်ကိုညလေးအခုပြန်လာပြီလေညလေးရဲ့လွန်ကုန်ပြီအကိုကြီးလွန်ကုန်ပြီဟင်ဘာဖြစ်လို့ငိုရကြလဲညလေးရဲ့ဘာတွေများလွန်ကုန်လို့လဲပြောချစမ်းမအောင်ဗျာဒီလိုဆရာလေးဟောဒီကကိုသားလုံးနဲ့မြတ်ခင်ကိုလူကြီးချင်းနားပေါက်ပြီးကြပြီဟိုမင်္ဂလာဆောင်မှုရက်တောင်သတ်မှတ်ပြီးပြီကျွန်တော်လည်းစိတ်မကောင်းပါဘူးဗျာဟုတ်ဒီလိုလားမြတ်ခင်ကိုအထင်မလွဲပါနဲ့အကိုရဲ့အကိုတို့အကြောင်းသတင်းစာထဲပါလာတော့လေညခင်အသေးကွယ်မတတ်ခံစားခဲ့ရပါတယ်နောက်ဆုံးအဖေစကားကိုမလို့ဆောင်ဝင်လို့တော်ပါတော့ညလေးရဲ့တော်ပါတော့
အကိုလည်းစိစက်ကြောင်းတဲ့ကိစ္စကိုဖြစ်ခဲ့ပါပြီဒါပေမဲ့ဒီကိုပြန်လာတော့အလားကောင်းပြီမဲ့အခါနှောင်းပြီပေါ့လေအခါနှောင်းလေးကိုဆရာကြီးရဲ့တကယ်တော့မြတ်ခင်ကကျွန်တော်ပေါ်မေတ္တာရှိတာမဟုတ်ပါဘူးကျွန်တော်ကတော့တစ်ဖက်သက်ချစ်ခဲ့ရတာပါဒါကြောင့်ကျွန်တော်အသက်သက်ခင်ကျေးဇူးရှင်ကိုကျေးဇူးဆက်တဲ့အနေနဲ့ကျွန်တော်အသက်နှလုံးဖြစ်တဲ့မြတ်ခင်လေးကိုကျေးဇူးဆက်ပါရစေကဲကျွန်တော်လည်းတန်ရှင်းရေးလိုအားသွားပေးလိုက်ပါဦးမယ်အော်ကိုသားတို့သဘောထားကြီးရှာပါပြီလေဗျာအကိုဗျာအကိုနဲ့မြတ်ခင်တို့ဖူးစာမှန်လို့ခုလိုပြန်လဲစုံစည်းရတာပေါ့နော်ကိုဒါပေါ့မြတ်လေးရဲ့သစ္စာမြတ်တာကိုလက်ကင်ထားတဲ့လူတိုင်းဟာတနေ့အခုလိုပြန်လဲစုံစည်းကြရမှာမဟုတ်ချပဲပေါ့ကဲမြတ်လေးကိုတို့လည်းတတ်တာတန်ရှင်းရေးလိုအားသွားပေးကြအောင်နော်ဟုတ်ကဲ့ကို